Hello, my lovely students. I'm going to share some useful conversational phrases in this video. So keep watching. စိုက်တာလို့ပါကဘာရဲ့ကြည့်ချင်းလေးပါလားအမားကနေသင်ခန်းစာယူရတာပေါ့ဒါကငါရဲ့နောက်ဆုံးသိခံခြင်းပဲဆိုတာတွေကိုကျွန်တော်အင်္ဂလိပ်လိုဘယ်လိုပြောကြမလဲစမ်းမယ်နော်စိုက်တာလို့ပါဆိုရင် suit yourself သူကကိုကတစ်ခုခုအကြံပေးလိုက်တယ်ကောင်းစေချင်ကိုအကြံပေးလိုက်တယ်သူကကိုယ့်ရဲ့အကြံဉာဏ်ကိုမယူဘူးသူကြိုက်တယ်လို့လုပ်သွားတယ်ဆိုရင် suit yourself မင်းကြိုက်တယ်လို့လုပ်ပါ example if you don't want to come with us suit yourself မင်းငါတို့နဲ့မလိုက်ချင်ဘူးဆိုရင်လည်းစိုက်တာလို့ Here. Suit yourself, Maggie. Oh, fine. Suit yourself. Off you go then. lesson learned ဆိုတာကအမားရဲ့တစ်စီသင်ခန်းစာယူတာပေါ့နော် I forgot my umbrella at home and got soaked lesson learned အိမ်မှာထိတယ်ခဲ့တယ်အခုတော့မိုးရွာတော့ social သွားတယ်သင်ခန်းစာယူရတာပေါ့နောက်ခါလည်းမလုပ်တော့ဘူးဆိုတဲ့ပုံစံမျိုးပေါ့နော် lesson learned I think that's a real lesson learned for folks. Like another lesson learned and taking advantage of that lesson and applying it to the next time. နောက်တစ်ခုက what a small world ကဘာရဲ့ချင်းချင်းလေးပါလားတိုက်ဆိုင်လိုက်တာနော် it's a small world what a small world ဆိုတဲ့အဓိပ္ပာယ်ကလူတယောက်ကိုမမျှော်လင့်မဲနဲ့မထင်မှတ်ထားတဲ့နေရာမှာတွေးလိုက်တယ်ဒါမှမဟုတ်ရင်အခြားလူတယောက်သိနေတဲ့လူကကိုနဲ့သိတဲ့လူတယောက်ဖြစ်နေတဲ့ connection surprising connection ရှိတာမျိုးပေါ့နော်အံ့ဩစရာကောင်းတဲ့ချိတ်ဆက်မှုမျိုးဖြစ်နေရမျိုးဖြစ်သွားတဲ့ခါကျရင်ကျွန်တော်သုံးပါတယ် you know my cousin what a small world What a small world. We haven't seen or spoken to each other for 20 years. Wow, what a small world. It's actually a manager on my team. နောက်တစ်ခုက my last straw နောက်ဆုံးပြီးခင်ခြင်းပဲ my last straw ပြဿနာလေးစုလာရပေါ့နော်ပြဿနာလေးစုလာတဲ့အခါမှာနောက်ဆုံးအခြေအနေရောက်တဲ့အခါမှာပြီးမခံနိုင်တော့တဲ့အဆုံးမတ်ကိုရောက်သွားပြီပေါ့နော်ဒီ tipping point လို့ခေါ်မလား tipping point ကိုရောက်သွားတယ်ဆုံးမတ်ကိုရောက်သွားတယ်အဲ့ခါမှာကျွန်တော်ဒီစလုံးကိုတောင်းလို့ရတယ် the last straw my last straw ပေါ့နော် so he kept arriving late to work but missing the meeting yesterday was the last straw for me I'm going to fire him the last straw, but they accumulate. I guess I would say the last straw was one night.